Alors就啲 iPhone 嘅馬扎端嘅呢啲喎နော်，iPhone 嘅馬扎端咯咪算嘅，通常係咪俾你多咧？所以就啲 Apple Store ကိုတစ်ချက်တော့နှိပ်ပြီးနော် Apple Store ရဲ့ကျွန်တော်တို့ဒီမှန် blue လေးရှိရဲ့မှန် blue လေးကိုတစ်ချက်နှိပ်နော်အဲ့ဒီအပေါ်မှာကျွန်တော်တို့တော့ဒီ search နေရာမှာတစ်ချက်နှိပ်ပြီးတော့မြန်မာ font ရှာမယ်ပေါ့နော်အဲ့တော့မြန်မာ font ပေါ့နော်မြန်မာ font ကိုရေးထည့်လိုက်ထည့်ပြီးတော့အောက်က search ကိုတစ်ချက်နှိပ်ဒါဆိုရင်ကျွန်တော်တို့ဒီမြန်မာ font နဲ့ပတ်သက်တာတွေအကုန်ကျလာလိမ့်မယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့ကဘာကိုသုံးမလဲဆိုတော့ my font ဆိုတဲ့ application ဒီ my font မြန်မာ my font မြန်မာ font ဆိုတဲ့ application ပေါ့နော်ဒီ application လေးကိုသုံးမယ်ပေါ့နော်အဲ့ကောင်လေးကျွန်တော်တို့ဘေးနာ gas ဆိုတဲ့ဟာလေးကိုနှိပ်ပြရဟုတ်ပါနော်အရင်ဆုံးကျွန်တော်တို့ဒီမှာအရင်ဆုံးမြန်မာစာကိုသွားကြည့်မယ်ပေါ့နော်ဒီ message ထဲကိုသွားကြည့်ကြည့်မယ်ပေါ့နော်မြန်မာစာမှန်လားမမှန်လားပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမြန်မာစာရေးထားတာမမှန်ဘူးဖြစ်နေနော်မလက်ကျန်နေရာမှာလည်းမမှန်ဘူးထပ်မံဝယ်ယူရမယ်ဆိုတဲ့နေရာမှာလည်းမမှန်ဘူးနော်မြန်မာစာမမှန်တဲ့ဖုန်းကိုကျွန်တော်တို့မြန်မာစာတွင်းမယ်ပေါ့နော်ဒီမှာ app store ကိုဝင်မယ်ဝင်ပြီးခုနကပြောတဲ့ my phone ဆိုတဲ့ဟာလေးကို install နှိပ်အဲ့တော့ကျွန်တော်ဒီမှာ account တောင်းတယ်ဆိုလို့ရှိရင်ဒီမှာ U extension Apple ID ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီနော်ဒီမှာကျွန်တော်တို့ဒီ Apple ID ဖွင့်လာတဲ့အကောင့်ကိုရိုက်ထည့်ပြီနော်ဒီမှာကိုရိုက်ထည့်ပြီးတော့ရင် OK နှိပ်မယ်ပေါ့နော်ဒီမှာ15မိနစ်နေမှမေးမယ်ပေါ့နော်ဒီကောင်လေးနှိပ်လိုက်ပါ15မိနစ်နှိပ်လိုက်ပါနော်ဒါဆိုရင်ပြန်ထွက်လိုက်ပေါ့ဒေါင်းနေလာကြည့်ပေါ့နော်ဒီမှာမဒေါင်းသေးဘူးဆိုရင်ပြန်ပြီးတော့ကြိုက်ထည့်ပြီးပေါ့နော်ဒီ search box မှာမြန်မာ font ပေါ့နော်မြန်မာ font ဆိုတော့လေးပြန်ထည့်ပေးမယ်မြန်မာ font ဆိုပြီးရိုက်ထည့် search ကိုနှိပ်နော်အဲ့တော့ဒီ my font ဆိုတဲ့ဟာလေးကိုဒီမှာ down တယ်နော်open ပြရဲဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ download လုပ်တာပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီ my font ကိုတစ်ချက်အပြင်မှာသွားကြည့်အောင် my font ဆိုတာရှိတယ်နော်ရမှာနော်မသွင်းခင်မှာကျွန်တော်တို့ကမြန်မာစာဒီမှာဖတ်လို့ရမှာမဟုတ်ဘူးနော်ဒီ message ထဲမှာသွားကြည့်ရင်မြန်မာစာကြီးပောက်ပြရလို့ဖြစ်နေနေတယ်ပေါ့နော်အားကြောင့်ကျွန်တော်တို့ကမလုပ်လဲဆိုတော့မြန်မာစာမှန်အောင်ခုနက my font ဆိုတဲ့လေးကိုတွင်းတယ် my font ကိုတစ်ချက်နှိပ်လိုက်ကျွန်တော်တော့အလောင်းလုပ်ပေးလိုက်ပေါ့နော်အလောင်းလုပ်ပေးမယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ essential ဆိုတဲ့ဟာလေးရှိတယ်နော် recommended ဆိုတဲ့ essential ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ဒီမှာကျွန်တော်တို့ဒီမြန်မာ font လေးတွေ့မှာပေါ့နော် Unicode font ရှိမယ် Zoji font ရှိမယ်ဟုတ်ကဲ့နော်ကျွန်တော်တို့ဒီ iPhone တွေမှာသုံးတာတော့ကျွန်တော်တို့ဒီ Zoji font ကိုပဲသုံးကြတာများတယ်နော်အဲတော့ Zoji 1ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီးနော်အောက်ကိုနည်းနည်းဆွဲလိုက်ပေါ့နော်အဲမှာ Zoji 1ဆိုတာရှိရယ် Zoji 1ကိုတစ်ချက်နှိပ်ပြီးဒီမှာကျွန်တော်တို့ဒီအလောင်းဆိုတော့တစ်ချက်နှိပ်ပြီးနော်ခွင့်ပြုရဲဆိုတဲ့သဘောမျိုးနော်အလောင်းတစ်ချက်နှိပ်ပြလိုက်ဒါဆိုရင် profile ပေါ်လာတယ်ဒီဘက်ဘေးမှာ install ဆိုတဲ့စာလေးရှိ install ကိုတစ်ချက်နှိပ်ပြလိုက်passcode တောင်းနေကျွန်တော်တို့ဒီသတ်မှတ်ထားတဲ့ passcode ကို passcode ကိုရိုက်ထည့်လိုက်နော်
ပေးတာရင်တော့တောင်းလိုက်မယ်ပေါ့နော်အကယ်လို့ဒီ passcode lock မပေးတော့ဆိုရင်တော့တောင်းမှာမဟုတ်ရမယ်နော်အဲ့ဒါအမှ install နဲ့ cancel ဆိုရင် install လေးတစ်ချက်နှိပ်ပြီးလိုက်ပြီးရင် done နဲ့ဒီမှာ page ဆိုရင် cancel နှိပ်လိုက်ပါတော့ဒါ page ကမလို့တော့ဆိုတဲ့ကြောင့်မို့ပြန်ထွက်လိုက်မယ်ပြီးရင်မြန်မာစာမှန်လားမမှန်လားကျွန်တော်တို့ဒီ message မှာပတ်ကြည့်ပြီးရင်ကျွန်တော်တို့ဒီဖုန်းကို reset တစ်ခါချလိုက်restart တစ်ချက်ပိတ်ပြီးပြန်ဖွင့်ပါပေါ့နော် slide off လုပ်လိုက်ပိတ်ပြီးတော့ပြန်ဖွင့်ထုံးလိုက်နိုင်မယ် passcode ခံနိုင်ရင် passcode ရိုက်ထည့်ပေးမယ်ရိုက်ထည့်ပြီးတော့ရင်ကျွန်တော်တို့ဒီမြန်မာစာလေးကိုတစ်ချက်သွားပြန်ကြည့်နော်ဒီမှာကျွန်တော်တို့ဒီမြန်မာစာမှန်နေတာတွေ့ရပါလိမ့်မယ်နော်အဲ့တော့မြန်မာစာမြင်အောင်ကျွန်တော်တို့ကဒီနည်းနဲ့မြန်မာစာ font ကိုတွင်းလို့ရပါတယ်နော်ရမယ်နော်အကယ်လို့များကျွန်တော်တို့ကဒီ my font ထဲမှာတခြား font ကိုရွေးမယ်ဆိုလည်းရွေးလို့ရတယ်เนาะတခြား font တွေအများကြီးရှိပါတယ် essential ဆိုတဲ့ထဲမှာကိုကြိုက်တဲ့ font ကိုရွေးလို့ရပါတယ်เนาะဒါ font လက်ရေးတွေကိုကြိုက်တဲ့ font လက်ရေးရွေးလို့ရတယ်เนาะဒါကျွန်တော်တို့အဓိကလောက်တာကမြန်မာစာမြင်ရဖို့အတွက်ကိုလောက်တာဖြစ်တယ်เนาะမြန်မာစာရိုက်ဖို့အတွက်ကြတော့ကျွန်တော်တို့ဒီမှာ keyboard အတွက်ကိုတက်တက်ထည့်ပေးရဟုတ်เนาะမြန်မာစာတော့မြင်ရပြီကျွန်တော်တို့ကဒီမှာရိုက်ဖို့မြန်မာလိုရိုက်ဖို့အတွက်ကြတော့ကျွန်တော်တို့ဒီမှာရိုက်လို့မရသေးဘူးအင်္ဂလိပ်လိုပဲဖြစ်နေသေးတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့မြန်မာစာ keyboard ထည့်ပေးရဟုတ်ပြီနော်မြန်မာစာ keyboard ကိုဘာမှသွားထည့်မလဲဆိုတော့ကျွန်တော်တို့ဒီထုံးစံအတိုင်းပဲ app store ထဲကိုဝင်မယ်အဲ့ဒီနေရာမှာကျွန်တော်တို့ဘာလို့ရှာမလဲဆိုတော့မြန်မာစာ keyboard TT လို့ရိုက်ထည့်လိုက်ပါတော့ TT keyboard လို့ရိုက်ထည့်လိုက်နော် TT keyboard လို့ရိုက်ထည့်ပြီးတော့ရွေးလိုက်ပါနော် TT keyboard ဆိုတဲ့ဟာလေးရှိတယ်ဒါမြန်မာစာရိုက်ဖို့အတွက် keyboard ဖြစ်ပါတယ်နော်ဒီ keyboard လေးကိုကျွန်တော်တို့ထုံးလိုက်နိုင်မယ် download လုပ်ပါပေါ့နော်ကျွန်တော်ဒီမြန်မာစာထည့်တဲ့နေရာမှာနှစ်ပိုင်းရှိတယ်မြန်မာစာမြင်အောင်လုပ်တဲ့အပိုင်းနဲ့ keyboard ထည့်တဲ့အပိုင်းဆိုပြီးတော့နှစ်ပိုင်းရှိတယ်ဆိုတာကိုသိကြရပါမယ်เนาะဒီပိုင်းကတော့ကျွန်တော်တို့ဒီမြန်မာစာရိုက်ဖို့အတွက် keyboard ထည့်တဲ့အပိုင်းပါเนาะopen လို့ပေါ်တဲ့အထိစောင့်မယ်ပေါ့နော် open လို့ပေါ်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ keyboard ထည့်သွင်းတာအောင်မြင်သွားပြီပေါ့နော် keyboard ထည့်သွင်းပြီးသွားပြီပေါ့နော်
open လို့ပေါ်တယ်ပေါ့နော် open လို့ပေါ်တယ်ဆိုရင်ကျွန်တော်တို့ဒီ keyboard ထည့်တာပြီးသွားပြီရှိလားမရှိလားသိချင်တယ်ဆိုရင်ကျွန်တော်တို့ဒီ home screen ကိုသွားကြည့်မယ်ပေါ့နော် home screen မှာဒီမှာ TT keyboard ဆိုပြီးတော့ရောက်တယ်နော်သို့တော့ကျွန်တော်တို့ဒီမြန်မာစာတော့ရိုက်လို့ရမှာမဟုတ်သေးဘူးเนาะ keyboard setting ချိန်မိရအောင်ပါเนาะkeyboard setting ချိန်မှုအတွက်ကိုဘယ်ထဲသွားမလဲဆိုတော့ setting နဲ့သွားမယ် setting နဲ့ကိုသွားမယ် setting နဲ့ကsetting နဲ့ကဒီ January ရှိရပေါ့เนาะ January ကိုတစ်ချက်နှိပ်မယ် January ထဲကနေတော့ကျွန်တော်တို့ဘာကိုသုံးမလဲဆိုတော့ keyboard ဆိုတာကိုသုံးเนาะ keyboard ကိုတစ်ချက်နှိပ်ပြီမယ်เนาะ sorry keyboard ဆိုတာကိုတစ်ချက်နှိပ်အဲ့ဒီမှာကျွန်တော်တို့ဒီ keyboard ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ်အဲ့ဒီမှာ add new keyboard ဆိုတာကိုနှိပ်အဲ့ဒီမှာကျွန်တော်တို့ဒီတွင်းထားတဲ့ TT keyboard ဆိုတာလေးကိုရွေးပေးမယ်ရပါတော့အဲ့မှာကျွန်တော်တို့ကဘာနဲ့ရိုက်မှာလဲဆိုလို့ရှိရင်ဒီမှာ Soji ဆိုတဲ့ဟာလေးကိုဖွင့်လာပြီလားနော် Soji နဲ့ရိုက်မှာဆိုတော့ကြောင့်မလို့ Soji ကိုဖွင့်လာမယ်ပြီးတော့ရင် Dan နဲ့ဒါဆိုရင် Soji TT keyboard ဆိုပြီးတော့ဝင်သွားပြီနော်အဲ့တော့ပြန်ထွက်လိုက် home နဲ့ပြန်ထွက်မယ်ထွက်ပြီးတော့ရင်ကျွန်တော်တို့ကဒီ message မှာသွားပြီးတော့ပြန်ရိုက်ကြည့်ပါပေါ့နော်ဒီမှာလဲကျွန်တော်တို့ကဘာလုံးပုံလေးပေါ်လိုက်နော်ကဘာလုံးပုံလေးကိုတစ်ချက်နှိပ်ABC ကိုတစ်ချက်ပြန်မယ်နော်ဒါဆိုရင်မြန်မာလိုရိုက်လို့ရပါပြီနော်ဒီကောင်လေးကတော့ဒါဘယ်လိုရိုက်ကမယ်ဆိုတာကိုသင်ပေးတဲ့ပုံစံလေးပေါ့နော်ကိုရိုက်ချင်တာကိုရိုက်လို့ရတယ်နော်ဒါမြန်မာလိုရိုက်လို့ရတယ်အင်္ဂလိပ်လိုရိုက်ချင်တယ်ဆိုရင် ABC ကိုတစ်ချက်ပြန်နေအင်္ဂလိပ်လိုရိုက်နော်မြန်မာလိုရိုက်ချင်တယ်ဆိုရင် ABC ကိုတစ်ချက်ပြန်နေမြန်မာလိုရိုက်ရပါနော်ဒီနည်းလေးနဲ့ကျွန်တော်တို့က iPhone ကိုမြန်မာစာမြန်မာ font သွင်းလို့ရတယ်ပေါ့နော် application နှစ်ခုပဲပေါ့နော်မြန်မာစာမြင်ဖို့အတွက်ကို My Font ဆိုတဲ့ application ရှိရမယ်မြန်မာစာရိုက်ဖို့အတွက်ကို TT keyboard ဆိုတဲ့ application လေးရှိရမှာနော်